ကဲတော့ကျွန်တော်တို့အခုဆိုရင်တော့အမှန်တရားကျွန်တော်တို့ဘူးပေါ်တလို့ပေါ်လာပြီပေါ့နော်ကျွန်တော်တို့အကြမ်းဖက်ဖက်စစ်စစ်ခွတ်တန်းနေမဘာသာအမျိုးရိုးအောက်တန်းစားဘောမတိုက်ကဘလိုတွေပဲဖင်ပိတ်ညီမျိုးဘလိုတွေပဲလုံးချံပြီးတွေပိုင်းဖန်တီးပါလေအခုဆိုရင်အမှန်တရားပေါ်လာတော့ကျွန်တော်အားပေးတဲ့ညီကိုတယောက်ကအီးမေးလ်ပေးဖို့ပြီးတော့အကိုရေးတဲ့အကိုကိုတိုင်းသာဝင်ကြည့်ပြီးတော့ဆိုတော့ကျွန်တော်ဒီညီလေးကိုလည်းဒီအကိုကိုလည်းကျွန်တော်ကျေးဇူးတင်တယ်အဲ့တော့အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ကားနောက်ခန်းကအသက်ရှင်နေရဲ့ကြံရင်ခဲတဲ့ဆရာတော်ကြီးကဖောကားပေါ်ကစစ်ဘိုလ်စစ်သားများကပြစ်ခတ်တာဖြစ်ကြောင်းကိုရှင်းပြလျှောက်ထားတဲ့ဗီဒီယိုပိုင်းဒီပုဒ်ကလွန်ခဲ့တဲ့တနအီက Facebook Social Media မှာတက်လာပါတယ်ကျွန်တော်တစ်ချက်လောက်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာဖောကားကြီးပြစ်ဖောကားကဘယ်လိုမှလည်းစရာပြန်ကြည့်လို့မသိပါဘူးဒီလိုတော့ကားဆရာကလည်းဖောကားကိုဖိတ်ချပြီးတော့အတင်းမောင်းတာပါပဲဗျာအဲ့ဒါလိုအတင်းမောင်းတဲ့ကဖောကားပေါ်ကနေအနားနဲ့ဝိုင်းပြစ်ပါတယ်ဗျာကဲကြည့်ဦးကားမှာ980ချက်လောက်မှန်ပါတယ်ဗျာအဲ့လိုပြစ်တဲ့အခါမှာဘုရားတပည့်တော်လည်းမှန်မှမသိသူ့လည်းမှန်မှမသိဘုရားတပည့်တော်ကတရားဖိတ်ပြီးတော့ပြင်မဲ့ထွက်လိုက်ပါဘုရားတပည့်တော်ရဲ့သင်္ဃာကြီးတွေးအလေးအကကဖြစ်နေပါအဲ့လိုအသေးလေးသင်္ဃာကဖြစ်တဲ့ကားတော့ဘုရားတပည့်တော်ကကားနဲ့ကြည့်လိုက်တဲ့အခါအရှင်ဘုရားတို့ရဲ့ဤတော်နောက်တော့ဒဂရမတို့ရဲ့ဆရာတော်ဖြစ်တဲ့ဝိနည်းမိတာယောဆရာတော်ကခေါင်းငှိုက်ဆိုင်ချပြီးတော့အသက်မရှိတော့ပါဘူးဝိုင်းပြီးတော့ဘောကဘောပန်းကြီးပြလိုက်တာ980ချက်လောက်ရှိပါဝိနည်းမိကယောဇာတော်ကတော့ဇဘဝတစ်ခန္ဓာရုပ်သိမ်းသွားပါတယ်ဗျာမရိုင်းနဲ့ဘုရားတပည့်တော်ကတော့ကောင်းပြီကာယမှန်သာဖြစ်ပါတယ်ဗျာဘုရားတပည့်တော်ပြင်မဲ့ရောက်တဲ့အခါခင်ဗျားတို့ရက်စက်လာကြလားဗျာ။ဘုန်းကြီးတွေဒီလောက်ရက်စက်ရသလားလို့ဟောကားပေါ်မှာပါတယ်။ရှင်းရှင်းပြောရရင်စစ်ဘူးစစ်သားတွေရက်စက်လာကြလားလို့အရှင်ဘုရားတို့ကဗျာတဲ့။ဘုန်းကြီးမှမပြီးလို့ပါ။ကာရကလည်းပြိတ်တာတော့ရန်သူကားပြည့်လို့ပြောလို့ပြစ်ပါတယ်ဗျာ။ကဲကြားတယ်လို့တို့မဟုတ်ဘူးခါအဲ့လိုမင်းနေမိအောင်ဇာတော်ကားရမှာဘုရားတပည့်တော်ကကပြင်းမယ်မှာဇာတော်ရဲ့ကာယကာနာမကပါနေရောဇာတော်ဝေဝေးပြီမှာတော့ကားဆရာမလေးပဲလက်နဲ့ကြည့်မှာလက်သုံးကြောင်းနဲ့ပြတ်သွားကားဆရာဘုန်းကြီးကတော့မန္တာလေးပဲမှာလားရှင်ဘုရားကာနာမကပါနေရှင်သာဘုံကြီးလည်းပြပါတော့ဘယ်မှလည်းဘုံမစက်ပါနဲ့ကြည်ယောအဲ့ဒီမိယာမှာနှစ်နာရီလောက်ကြာပါတယ်ဘုရားမိတော်တို့ဆိုလည်းမဖုံးပြရအဲ့လိုနှစ်နာရီလောက်ကြာပြီးမှဒါကတော့တို့ဒီတိုင်းပြလို့တော့မဖြစ်ဘူးပြန်တော်မူတဲ့ပုဂ္ဂိုလ်ကတော့ပြန်တော်မူသွားပြီဘုန်းကြီးကအသက်ရှင်နေသေးတယ်ဘုန်းကြီးရဲ့ခေါင်းမှာကုရအောင်မှာရောင်ပြန်ပြီပါတော်တော်နဲ့မပြပါကဲကြည့်ဘလောက်ပါရိုင်းနေနောက်တော့မှရှင်ပြာဘာပြပါဗျာရှင်ပြာရဲ့ပုံတွေတော့ထားခဲ့ပါဗျာအဲ့လိုပါလေးနာရီ၅နာရီကြောင့်ဖြစ်တာကဆယ်နာရီဝဲကြုံကြုံကဖြစ်ပါလေးနာရီ၅နာရီကြာမှသူတို့ကဒီဇာတော်တွေကတာမြင်ရဇာတော်တွေမဟုတ်ဘူးရွှေရှင်ခိုင်းရဲ့ဘဝလုံးဆောင်ဆရာတို့ဖြစ်တဲ့သူမျိုးအဲ့ဒီကမှသူကပြပြတလဲနဲ့ဘာလို့လဲကာနာကတ်တာပါကဲကြည့်ဦးအဲ့ဒီကမှသူတို့လူဆရာရှိတာလေလို့တပည့်တော်တို့တလဲမှုရှိအောင်ဒီလိုကာနဲ့လိုက်ပို့ပါမယ်ဗျာရှင်ပြကားရောကိစ္စမရှိဘူးလားကြီးတို့ဘုန်းကြီးတော်မန္တလေးမှာကိုယ်စီစဉ်ပြီးသားမန္တလေးကဘုရားနာကဆာလိုရီကလည်းအကုန်လုံးကူညီပါတယ်မန္တလေးကကုသိုလ်တော်ကနေဘုန်းကြီးတို့စီစဉ်မှာ
တဲ့လူဘုန်းကြီးတို့မှာဒုက္ခအမျိုးမျိုးရောက်ရတာဘုန်းကြီးကတော့ဒုက္ခကိုဒုက္ခမှမကြည့်ဘူးဘုန်းကြီးရဲ့ဓာတိမိတ်တာအလုံးမတားမှာစာတော်တဲ့သာသနာမှာအလုံးမတားမှာအာကိုရတယ်ဝိနည်းမိတ်တာရောဆရာတော်တပါဆုံးရှုံးရတဲ့အတွက်ဘုန်းကြီးဟာလူကြောင့်မရဖြစ်ရလူကြောင့်မရဖြစ်ရလူကြောင့်မရဖြစ်ရပါလေငါးနာရီလောက်မှဘုန်းကြီးတို့ရွာကဘုန်းကြီးတကားကားနဲ့ဘုန်းကြီးတို့တက်ကူလာပါလေခန္ဓာကုသိုလ်တော်ကားနဲ့ပဲရောက်လာပါလေဆရာတော်မူနေကကိုတည်ပြီးတော့ဒါကဘုရားရှင်ဘုံမောင်းပါဒီကညွှန်ကြားတာကစီလေမတို့ပါနဲ့ဘုရားဘာမှမလုပ်ပါနဲ့ဘုရားတပည့်တော်တို့လာယူပါမယ်ဆိုတော့ဘုန်းကြီးကစီလေမတို့ပါမှလည်းမလုပ်သေးဘူးနောက်ကြမှာမဟာဗုဒ္ဓရောင်တိုင်းဘုရားနာကစီရင်ကြတော်ဦးတိတာပြီးဝတ်တာကဆရာတော်မထိုးလို့တော့မဖြစ်ဘူးအကြာကြာခံမှာမဟုတ်ဘူးစီတူရမေမန္တလေးကခေါ်ခဲ့မယ်ဘုရားဒီမန္တလေးကဆရာကိုခေါ်ပြီးတော့ဒရဝုစီယုံလို့ပါဒရဝုစီယုံဆိုတာအရင်ကတော့မြို့နယ်စီယုံခုတော့ခရိုင်စီယုံမပြည့်စုံဘူးဘုန်းကြီးတော်အဲ့ဒီမှာတော်တော်ကြားပါလေတော်တော်ကြားပါအဲ့ဒီကြားတဲ့အခါမှာဘုန်းကြီးတော်ကအဲ့မကူညီပါသူတို့ဘက်ကဘယ်ဘက်ကတော့ဘုန်းကြီးမစိုးလို့ဘူးနော်ဘီဒီအဖေလူလည်းမစိုးလို့အစိုးရလူလည်းမစိုးလို့ကိုယ်ပါကိုယ်တော်မှန်ပြီပါဘုန်းကြီးတော်ကတော့ဘယ်သူ့ကိုမှမပြောလို့နာမည်မထုတ်ဘူးဘုန်းကြီးတို့မှတော့ဆုံးဖြတ်သွားပြီအန္တရာယ်ဖြစ်သွားပြီဘုန်းကြီးကအဲ့လိုပဲပြောတာဘုန်းကြီးမှခဏခဏသာစစ်သူတို့လိုချင်တဲ့စကားလုံးရဘုန်းကြီးကိုခဏခဏလာစစ်ဘုန်းကြီးလည်းဖြစ်မှန်တယ်ပြောတယ်ဘောသားဘောကနေအနန္တကုဏ္ဏချင်းရှိတဲ့ပြစ်တယ်ဘယ်လိုပြစ်တယ်ဘုန်းကြီးတို့မဆိုလို့ကဲကြည့်အောင်ဘယ်လိုပြစ်တယ်ဘုန်းကြီးတို့မဆိုလို့တော်ဘက်ကလည်းဖြစ်စီပြင်းမယ်မြို့ဘက်ကလည်းဖြစ်ချင်းပြင်းဘုန်းကြီးတို့မပြောလို့တို့လူချင်းနဲ့စကားလုံးမရဘုန်းကြီးကိုဒရဝုစိတ်ဟုံမှာသုံးလေးခါတော့လာစစ်အရိယာမိမဒရဝုစိတ်ဟုံမှာနေမှာဆရာတော်ဘုရားကြီးဗျာနာမည်ကြွတွားပြပါဦးဗျာဆရာတော်ဘုရားကြီးရဲ့ဖြစ်နေတဲ့ဒီချာတဲ့အားလည်းပဲဘုရားကြီးတို့ဈေးကူပေးပါမယ်ဗျာတိုင်းဘုရားမေးစရာရှိတာလေမေးပါဦးမယ်ဘုရားဘုန်းကြီးတို့နာမည်သွားပါတယ်ဘုန်းကြီးတို့ဝိသုဒ္ဓရောစီရှင်ကြောင့်မှကားတယ်ပါပါသူတို့မေးစရာမေးတာပါမေးပြီးတော့ဘုန်းကြီးရဲ့ကောင်းသူတို့မှန်တာလေးကိုထောက်ပြပါသုံးချက်ချုပ်ပါပါတိစီပေးလိုက်ပါကိုယ်နာရင်ဒီတော့နာမည်နဲ့မှမပြန်ရသေးပါစစ်စစ်နေတာပါဘုန်းကြီးဟိုနာမည်နဲ့ကြတော့ငါးခါတော့စစ်စစ်ပါကဲကြည့်ဦးဒါပေမဲ့ဘုန်းကြီးကတော့ခင်ကပြောပြီးသားစကားဟုနောက်စကားနဲ့တူညီအောင်ဘုန်းကြီးတွေ့ဆိုပါဆေနာကြီးပြည့်ချမှာဘုရားတပည့်တော်စီရှင်ကြောင်းမဟာဗုဒ္ဓတော်တိုက်သူရောက်ပါလေမနေ့လေးနာရီခွဲကြော်ကြော်အာရုံတက်တော့ဆုံးကပါလေဘုန်းကြီးဆုံးကဆုံးဆုံးပုံပေးခဲ့ညာကဒီကဝိနည်းမိတ္တဝန်ဆရာတော်ရဲ့ယုတ်ကလကိုသိသွားကြလေးနာရီရောက်တယ်လို့ဘုန်းကြီးတို့ရှိပုံဆက်ပါလေးနာရီရောက်တယ်လို့ပုံဆက်ပါဘုန်းကြီးတို့ကိုအာယုံဆုံးပုံပေးပြီးတဲ့ဘုန်းကြီးတို့ကြွားလာနေဆုံးမှာတရားစင်္ကမိုင်ပုံပေးပါဒီမှာစီဝေဝေရှိတယ်ဆိုတော့ဘုန်းကြီးတို့ကအမြန်မေးပေါက်လာပါလေဟုတ်လားမိတာ120လောက်မောင်းလာပါလေဘုဒီမှာရောက်လာပါလေအဲတော့ဘုန်းကြီးရဲ့ဝိနည်းမိတာရုံတို့ရဲ့အဖြစ်အပျက်ကတော့ခရင်သွားလို့မဟုတ်ပါဘူးရွှေရှင်ခိုင်းရဲ့ဘုံလုံးဆောင်အဖွဲ့အစည်းအဝေးသွားခြင်းနာဖြစ်ပါ
ဘုန်းကြီးတို့ဟာရန်သူလည်းမဟုတ်ပါဒါပေမဲ့ဆုံးရှုံးမှုကြီးမားသွားပါလေလို့ဘုန်းကြီးကဓမ္မရှင်ရောတန်ဃာတော်ရှင်ဆရာတော်ရှင်ရောသိသိချင်းတဲ့အတွက်ဘုရားသခင်ရောပြောကြားရင်းနဲ့ဘုရားသခင်ရဲ့စကားนี่ลงชุบไปเลยครับเออเจอเราม้องมามีบดีๆจ้าได้ไอ้ใบดาตางานายก็เสียรอไอ้กูไรกว่าติงงานอยู่ชุบหน้าพี่แล้วตู้ไอ้ตะเบ้ตาตะมี้นี่ชื่อมาอำนเตยเอาเราพอทุบพี่แล้วเปาะสู่ตัวด่าพอก้าบัวสิบโบสิตาเนี่ยก็ตะนั้นเนี่ย9เช็ด10เช็ดปิดโลดีเคสเอาเราอโลงสงชิ้นปะพี่แล้วชอกท้าตัวด่าโหอเมยยุงาปอกหลูမျိုးมาบัตตาอเมยยุงาปอกหลูမျိုးติงงานอยู่ชุบหน้าพี่แล้วปอกหลูเป้ซ่าได้อเลญญาเราเปาะตัวหมูกูเราเสร็จเปาะยิงသင်္ကန်းရုံလာပြီးတော့ကျွန်တော်ပါဇက်ကမမက်ရရင်ထွက်ကုန်တော့မယ်အဲ့တော့ဒီလိုမဘတ်ကအမျိုးရုပ်တွေဘောမရီလိုမျိုးသင်္ကန်းခြုံလာပြီးတော့ပေါ့လို့ပဲစား PDF တွေမိုင်းခိုးလို့ကားကလမ်းဘေးကိုထိုးချသွားတာပါဆိုပြီးတော့ပေါ့လို့ပဲစားပြောတာမဟုတ်ဘဲနဲ့ဒါကတန်ခါနာကဆရာတော်ကြီးကိုယ်တိုင်ကားနောက်ခန်းထဲမှာနောက်ဆုံးအသက်ရှင်ကျန်ခဲ့တဲ့ဆရာတော်ကြီးကိုယ်တိုင်သူတို့ရဲ့ဖြစ်စီကိုပြန်လည်ပြီးတော့ရှောက်ထားရတဲ့ဆိုတော့ဆရာတော်ကြီးကတော့နာမည်ရောကျွန်တော်ထုတ်ပြီးတော့မပြောလို့ဘူးတဲ့ဖောကားပေါ်ကစစ်ဘိုလ်စစ်သားတွေကတနက်နဲ့ခုနှစ်ချက်ရှင်းရှင်းပြစ်စစ်ချက်ဝိုင်းပြီးတော့ပြစ်လို့ဆရာတော်ကြီးကပြန်လုံတော်မူပါလေဆိုတော့ဆရာတော်ကြီးကိုယ်တိုင်ထွက်ပြီးတော့မင်းမြန်းတဲ့အခါကျမှပဲဟိုကောင်တွေကစစ်ခွေးတွေကရန်သူဝကားထင်လို့လေဆရာတော်တို့ကအမှန်လဲချက်မပြီးလို့မောင်းသွားလို့တပည့်တော်ကပြစ်ရတာပါဆိုတော့ကဒါတော်မှပဲဒီနောက်ဆုံးကြံခဲ့တဲ့ဆရာတော်ကြီးကိုကားနဲ့ဝိုးပေးနေပါဆိုပြီးတော့ဒီကောင်တွေဘက်ကဒီတိုင်းပြစ်ထားသေးတာနောက်ဆုံးစုံစမ်းသိရှိရတော့မှတန်ခါနာကဆရာတော်ကြီးဖြစ်ကြောင်းကိုသိရှိတော့မှပြပြတလဲလဲနဲ့အကုန်လုံးကိုကျွန်တော်ချက်ချင်းလက်မျိုးဒီကောင်လေးဘက်ကစီစဉ်ပြီးတော့နောက်ဆုံးကြံနေတဲ့ဆရာတော်ကြီးကိုနန်းလေးကိုခေါ်လာပြီးတော့ငါးချိန်ငါးကကျွန်တော်တိုင်းမူကမင်းမြန်းစီစီတယ်မင်းမြန်းစီစီပြီးတော့ဆရာတော်ကြီးကောင်းကမှန်စာလေးကိုထုတ်ပေးပြီးတော့သုံးချက်တော်ချိုးလိုက်ရတယ်မနေ့ကမှန်ပါတယ်မနေ့ပိုင်း10နာရီဖြစ်တယ်ဆရာတော်ကြီးပြောတယ်10နာရီခွဲကျော်တော့ကဖြစ်ပေါ်တယ်ကားဆရာတော်ဒီကောင်လေးတင်ပင်းခဲ့တဲ့အချိန်မှာပြောရတယ်ဆိုတော့ကမင်းတို့ကောင်လေးဖိပိတ်ညင်းတဲ့ကောင်လေးကဲကူစောက်ရှက်မရှိဘူးလားကဲဆရာတော်ကြီးကိုလည်းထွက်ပြီးတော့မင်းကြားတယ်ဆိုတော့ကဒါတော့မှဆရာတော်ကြီးကသူလုံးဝပြောလို့မရလို့သူ့ကိုလည်းချိန်ချောက်ခံနိုင်ခံနိုင်မှာပဲနာမည်တွေတော့ကျွန်တော်ထုတ်ပြီးတော့မပြောလို့ဆိုတော့ကကဲတော့မင်းတို့ဖိပိတ်ညင်းကြစမ်းဟိုဘက်ရက်ကအောက်တန်းစားဘုံကနာလပင်းလို့စာမတက်ပင်တက်ကောင်လေးဟိုအမျိုးယုံမပေါ့သင်္ကန်းခြုံလာပြီးတော့ဖြောင်းလေးဖြောင်းသားပြတာမင်းမရှက်ဘူးလားသင်္ကန်းခြုံလာပြီးတော့မင်းတို့မရှက်ကြဘူးလားဖရားရဲ့သင်္ကန်းကိုယုံလာပြီးတော့စစ်ကောင်စီဘောကိုမကျင်တယ်လေ PDF တွေလုံးတာပါဆိုအမျိုးယုံမပေါ့ကမနေ့ကလိုင်းပေါ်တက်ပြီးတော့ပြောသွားကျွန်တော်တော်တော်လေးကိုဘယ်လိုပြောမလဲစိတ်ကုန်သွားတာပေါ့နော်ကျွန်တော်ပါဇက်ကစက်ပြုံနဲ့မမရည်တွေထွက်ကုန်လို့ကဲကူတော့မင်းတို့စောက်ရှက်ကွဲပြီးတန်ခါနိုင်ကဆရာတော်ကြီးနောက်ဆုံးကျန်တဲ့ဆရာတော်ကြီးကိုယ်တိုင်ကရှင်းပြပြီးတော့ရှောက်ထားတာအဲ့တော့ဒီဆရာတော်ကြီးကလည်းဒီ social media မှာဗီဒီယိုဖိုင်တော်တော်လေးကိုပြနေပြီဒါပေမဲ့ကျွန်တော်ကြောက်လို့မပြောချင်ဘူးဒါပေမဲ့ဆရာတော်ကြီးကိုတို့တခုသွားပြီးတော့ပိတ်ပင်ပါလေမနောက်ဆုံးတရတဲ့တရင်ဆုံးတော့ကျွန်တော်တို့တိုင်းသာသနာရေးကကျွန်တော်ဦးစည်းမှုကလည်းတို့အဖွဲ့ရမြေပြည်ကြီးကိုကွင်းစည်းပြီးတော့ဘုအမှန်တရားကိုထုတ်ပြန်ထားတဲ့သာသနာရေးဦးညီဌာနထုတ်ပြန်ထားတဲ့ကိစ္စလည်းခေတ်သစ်မီဒီယာဖော်ပြပြီးသွားပြီအဲ့ကိစ္စကပေါ့ချားလို့ဆိုပြီးတော့စစ်ကောင်စီကတို့ရဲ့လိန်လယ်မှုနဲ့ကွဲလွဲနေလို့ဆိုပြီးတော့မင်းညာအစားရဖားတွေဟာတိုင်းကျွန်တော်သာသနာရေးဦးစည်းမှုနဲ့ဝန်ထမ်းတွေကိုဖမ်းဆီးခေါ်ဆောင်သွားပြီးတော့စစ်စင်းမင်းမြန်းမှုတွေလုပ်နေကြတော့ကမင်းတို့ဘလို့ပဲဖုံးပုံအမှန်တရားပေါ်လာမလို့ငါတို့ပြောပြသားပဲဆိုတော့အဲ့တော့ကျွန်တော်လည်းဘလို့ပြောမလဲစက်ပြုံရင်အကူအညီများပါလေတကယ်လို့ညချင်ရင်တော့အချိန်ရသေးတယ်ဆိုရင်တော့နောက်ထပ်ဗီဒီယိုပိုင်းတစ်ပုံနဲ့ပြန်လာခဲ့ပါမယ်တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေကိုလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းများနဲ့ပြည့်စုံကြပါစေ